ဖခင်ကလွတ်မြောက်ခြင်းတွေပေးမယ်လို့ကျွန်မဘုရားခံစားလို့ဖြစ်တယ်။နောက်အထူးသဖြင့်ကိုယ့်ကိုယ်အပြစ်တင်တဲ့နေရာကနေဖခင်ကလွတ်မြောက်ခြင်းပေးချင်တာဖြစ်တယ်။အပြစ်တင်ခြင်းကနေဖခင်ကအယောက်ချင်းစီတိုင်းကိုလွတ်မြောက်စေခြင်းတယ်။အာမင်။ဘာကြောင့်မလို့လဲဆိုအပြစ်တင်ခြင်းကဖခင်ဆီကနေလာတဲ့အရာမဟုတ်ဘူး။ဖခင်ကကျွန်မတို့ကိုအပြစ်တင်တဲ့စိတ်တော်ကိုမပေးဘူးဖြစ်တယ်။ဖယားကကျမတို့ကိုရှင်းလင်းတဲ့စိတ်တော်ကိုပေးတာဖြစ်တယ်။ဟာလေလုယာ။ဖယားကကျမတို့ကိုချစ်တဲ့စိတ်တော်ကိုပေးတယ်။ဖယားကကျမတို့ကိုကြောက်တဲ့စိတ်ကိုပေးတာမဟုတ်ဘူး။အတိတ်တည်းတဲ့စိတ်ကိုပေးတာမဟုတ်ဘူးဖြစ်တယ်။အမေစိတ်တော်ကယန္တူစီကနေလာတယ်။ယန္တူကကျမတို့ကိုဖျက်ဆီးလို့မရတဲ့အတွက်ကြောင့်မလို့သူကကိုယ့်ကိုကျမတို့ကိုပြန်ပြီးတော့ဖျက်ဆီးအောင်သူကအမြဲတမ်းကြံစီတာဖြစ်တယ်။နော်။အဲ့တော့စိတ်ချပါ။တင့်ကိုယန္တူဖျက်ဆီးလို့မရဘူးဖြစ်တယ်။အမေတင့်ကိုတင်တော့ဖျက်ဆီးလို့ရဝါကြောက်စရာရကောင်းတယ်ဘသူမှတင့်ကိုဖျက်ဆီးလို့မရအမေတင့်ရဲ့ယုံကြည်မှုနဲ့တင့်ရဲ့လက်ခံတဲ့အရာတွေကတင့်ကိုဖျက်ဆီးလို့ရတာဖြစ်တယ်အဲ့ဘုရားကဒီနေ့မှာဒီကိုယ်ကိုအပြစ်တင်တဲ့လူတွေကိုဘုရားကလွတ်မြောက်ခြင်းပေးခြင်းတယ်ကျမတို့ဘယ်နှယောက်မှမနဲ့မိုးနေတာနဲ့အဲ့ရထားတဲ့အခါမှာစပြီးစဉ်းစားမိတာကနော်ကျမတို့ရဲ့အားနည်းချက်တွေကိုစပြီးစဉ်းစားမိတယ်ဆိုရင်မနေ့ရောက်ရှိနေတယ်ဒီမှာเนาะကျွန်တော်တို့အဲ့ရထားတဲ့ခါစပြီးစဉ်းစားမိတဲ့ရာမနေ့တော့ငါဒေါသထွက်ခဲ့တယ်เนาะငါကွာဘလို့တလို့တော့ငါဒေါသထွက်ရတာလေမနေ့တော့ငါဟာမနေ့တော့ကွာငါစကားကြမ်းကြမ်းပြောမိတယ်ငါဘလို့လို့ပြောမိလိုက်တာလည်းမသိဘူးဟောမနေ့တော့ငါကွာမနာလို့ဖြစ်မိတယ်မနေ့တော့ကွာငါအမားလုံးမိတယ်မနေ့တော့ငါဖယားနဲ့ပတ်သက်တဲ့အရာတွေကိုမလုပ်မိခဲ့ဘူး။ငါဆုမတောင်းမိခဲ့ဘူး။ငါငိုချမ်းသာမဖတ်မိဘူးမနေ့တော့ငါ။တို့ကျမတို့အဲ့ရထထချင်းမှာစာရလအနေနဲ့ကျမတို့ရဲ့အုံနောက်ထဲကိုတိုက်ခိုက်တာဖြစ်တယ်။ဟာရင်းနဲ့တိုက်ခိုက်လေကျမတို့ရဲ့အမားတွေကျမတို့ရဲ့အားနည်းချက်တွေအနေနဲ့ကျမတို့ဒီမှာစပြီးထည့်ပေးတာဖြစ်တယ်။အဲ့ဒီခါမှာဖြစ်တယ်ကျမတို့အဲ့ဒီအကြောင်းအရာတွေကိုစဉ်းစားပြီးတော့စိတ်တကျမနဲ့မိုးနေတာလေ။တကယ်တော့မနမိုးနေလင်းခြင်းကတော့စိတ်တကြဖို့ဘုရားကပေးတာမဟုတ်ဘူးဖြစ်တယ်။ဟာလေလုယာမနမိုးနေလင်းခြင်းမှာဘုရားရဲ့ကောင်းမြတ်ခြင်းတွေကိုစဉ်းစားဖို့ရတော့ဘုရားအချိန်ကိုပေးတာဖြစ်တယ်။အမေကျမတို့ကဘာကိုစပြီးစဉ်းစားစီလဲဆိုမာနက်ကအဲ့ဒီကျမတို့ရဲ့အားနဲ့ချက်တွေကျမတို့ရဲ့အမားတွေကိုစာရန်ကအမြဲတမ်းစဉ်းစားစီတာဖြစ်တယ်။ဘုရားကမိတ်ဆွေကိုအဲ့ဒါကိုစဉ်းစားစီခြင်းမှာမဟုတ်ဘူး။အမေဘာကြောင့်မလို့စာရန်ကကျမတို့ကိုအဲ့ဒါကိုစဉ်းစားစီခြင်းလဲဆိုကျမတို့ကိုဖျက်ဆီးဖို့ရန်အတွက်ဖြစ်တယ်။မှတ်ထားပါမာနက်အလုံးလုံးတဲ့အရာကဘယ်တော့မှတင့်ကိုကောင်းစားဖို့ရန်တော့မဟုတ်ဘူးဖြစ်တယ်။ hallelujah ဘုရားကအမြဲတမ်းတင့်ကိုကောင်းတဲ့အရာကိုပဲပေးတယ်။အမေယေသူကတော့ကျမတို့ကိုဆုံးရှုံးခြင်းလေးကိုပဲသွားစီတာဖြစ်တယ်။ဒီရင်အဲ့တော့ကျမတို့ကျမ်းစာထဲမှာဖတ်ကြည့်အောင်ဇာခရီခန်းကြီး3အငယ်1ကနေနှစ်ပါဇာခရီခန်းကြီး3အငယ်1ကနေနှစ်ဇာခရီခန်းကြီး3အငယ်1ကနေနှစ်တွေ့ဖတ်ရအောင်သူတို့ကဇာခရီခန်းကြီး3အငယ်1ကနေနှစ်တွေ့ပြီလား1 2 3ယေဘုယျဘေယောရှုဒီသာရပြာကြီးကောင်းကင်တမန်ရှေ့၌ယေမေဒီကို၎င်းစာရန်ဒီယံဘက်ပြု၍သူ၏လက်ရဘက်၌ယေမေဒီကို၎င်းငါသာပြလုံမူ၏သာရပြာကြီးကောင်းကင်တမန်ကလည်းအိုစာရန်သာရပြာကြီးသင်ကိုဆုံးမလုံပါစေသောယေရုရှလင်မြို့ကိုရွေးချယ်ပြီးသောသာရပြာကြီးသင်ကိုဆုံးမလုံပါစေသောဤသူသည်ဤတဲ့ကနှုတ်တော်ချင်းစားဖြစ်သည်မဟုတ်လောစာရန်သာဆို၏ခဒီချင်းစားမှာဖြစ်ဖြစ်ပြက်ကလေးတစ်ခုကိုဇာခရီကရေးထားတယ်သူမြင်ရတဲ့ယူပါယုံတစ်ခုဖြစ်တယ်အဲ့ဒီတည်းမှာဘာဖြစ်နေလဲဆိုရင်ယေဘရဟိမေယောရှုသူရဲ့ခေတ်ကာလအချိန်မှာမုစတန်နဲ့ယေဘရဟိမင်းဖြစ်တယ်ယေဘရဟိမင်းဆိုတာရိုးရိုးယေဘရဟိမဟုတ်ဘူးအကြီးဆုံးယေဘရဟိဖြစ်တယ်အဲ့ဒီဘရဟိမင်းကဘာလုပ်နေလဲဆိုရင်ဖခင်ရဲ့ကောင်းကင်တမန်ရှေ့မှာရဲ့ပြီးတော့သူ့ရဲ့နားမှာဘာလို့ရှိသလဲဘာလို့ရှိလဲစာရန်ရှိနေတယ်ဟုတ်လားစာရန်ကရက်ဘက်ပြုတ်ပြီးတော့သူ့ရဲ့လက်ရဘက်မှာရက်နေတယ်အဲ့ဒီအရာကိုဘသူကမြင်လဲဆိုဇာခရီကမြင်တယ်မှတ်ထားပါဒီနေ့သင်နဲ့ကျမပဲစာရန်ရဲ့ရက်ဘက်ပြုတ်ခြင်းကိုခံရတာမဟုတ်ဘူးယေဘရဟိတွေလည်းခံရတာဖြစ်တယ်ကျမတို့လည်းခံရတယ်အမှုတော်ဆောင်တွေလည်းခံရတယ်ဒီနေ့ယုံကြည်သူတိုင်းကိုစာရန်ကရံပတ်ပြုတ်နေတာဖြစ်တယ်ဖခင်ရဲ့ရှေ့မှာအမေအဲ့ဒီရံပတ်ပြုတ်တဲ့အရာမှာဖခင်ရဲ့ကောင်းကင်တမန်ကဘာပြောလဲဆို"အိုသာအိုစာရန်သာဝရဖခင်ဒီတင့်ကိုဆုံးမတော်မူပါစေတော့"တဲ့ဝါဟာ
ုံးပါမည်အာမင်ဒီနေ့မိတ်ဆွေကိုရံပတ်ပြုတ်နေတဲ့အဖြစ်တင်ခြင်းတွေပြုတ်နေတဲ့မာနကိုဖျားခင်ကိုယ်တိုင်ဆုံးပါမှာဖြစ်တယ်ဟာလေလုယာဒီအောင်မှာကျွန်တော်တို့ဆက်ပတ်သွားမယ်ဆိုရင်ဘာပြောလဲဆိုလို့ရှိရင်ဖျားခင်ကလေယောရှုကိုအဲ့ဒီညစ်ညိုးနေတဲ့အဝတ်ကြီးကိုချက်ပေးပြီးတော့ဖျားခင်အဝတ်တနဲ့ပြန်လေပြီးတော့လွှမ်းခြုံပေးတာဖြစ်တယ်ဒီနေ့အဖြစ်တင်နေတဲ့လူအဖြစ်တင်စရာအကြောင်းရှိနေတဲ့လူတွေကိုဖျားခင်ကကယ်တင်ပေးတဲ့ဖျားခင်ဖြစ်တယ်အာမင်ဖျားခင်ကအဖြစ်တင်နေခံနေရတဲ့လူတွေကိုစက်ပြီးအဖြစ်တင်နေဖျားခင်မဟုတ်ဖျားခင်ကအဖြစ်တင်ခြင်းခံနေရတဲ့သူတွေကိုကယ်တော့ပေးတဲ့ဖျားခင်ဖြစ်တယ်အာမင်ဒီတင်ကိုအပြစ်တင်ခြင်းနဲ့တင်သက်တာတွေမှာနေရာယူနေတယ်ဆိုရင်အဲ့ဒီပြစ်တင်တာဘုရားခင်မဟုတ်ဘူးဖြစ်တယ်။ဘုရားခင်ကဘယ်တော့မှကျမတို့ကိုအပြစ်မတင်ဘူး။ဘုရားကအပြစ်တင်ခြင်းတည်းကနေကယ်တော့ပေးတဲ့ဘုရားခင်ဖြစ်တယ်။ဟာလေလုယာ။ဘုရားခင်ကကျမတို့ကိုကယ်တော့ပေးတယ်ကျမတို့ကိုတန်ရှင်းပေးတယ်။ယောရှုအရေးချင်းကသူ့ဘုရားရဲ့အဝတ်ကညစ်ညူးနေတဲ့အဝတ်ဖြစ်တယ်။ပြောရမယ်ဆိုရင်ကျမတင်တဲ့ယေဘရဟိမင်းလေအဲ့ဒီအချိန်မှာအပြစ်လို့တော့ဖြစ်ကောင်းဖြစ်နိုင်တယ်။အဘကညည်ယူတယ်ဆိုကလေးကအဲ့တော့ယေဘုယျရဲ့မင်းလဲမဖြောင့်မတဲ့အရာဖြစ်ရင်ဖြစ်နိုင်တယ်ဒါပေမဲ့ဘုရားကအဲ့ဒီအပြစ်တင်ခြင်းတွေထဲကနေကယ်နှုတ်ပေးတော်ဘုရားသခင်ဖြစ်တယ်ဒီဆက်လက်ပြီးတဲ့အပြစ်တင်မဲ့ဘုရားသခင်မဟုတ်ဘူးဖြစ်တယ်အပြစ်တင်ခြင်းကကျမတို့ကိုဘာဖြစ်စေလဲဆိုရင်ကျမတို့လေကိုယ့်ကိုအပြစ်တင်တဲ့အခါမှာကျမတို့ကိုယ့်ကိုယုံကြည်မှုတွေမရှိတော့ဘူးဖြစ်တယ်ဟုတ်လားအိမ်လေးတစ်နေကကျမတို့အတွက်ဘာဖြစ်ဆုံးနေပေလဲစိတ်တကြစရာနေဖြစ်လာတယ်ကျမတို့စိတ်ကြတဲ့အခါမှာဖခင်ကကျမတို့ကိုလှုပ်စေခြင်းတွေကိုကျမတို့မလုပ်တော့ဘူး။ဖခင်ကကျမတို့ကိုသွားစေခြင်းနဲ့လမ်းကိုကျမတို့မသွားရေးတော့။သွားခြင်းနဲ့ဒါမဲ့မသွားရေးတော့ဘူး။ဖခင်ကငါ့ကိုသုံးမှမဟုတ်ပါဘူးကွာဆိုတဲ့စိတ်ကအထဲမှာဝင်လာတယ်။ကျမဖြစ်ပြလေးတခုပြောပြခြင်းတယ်။လွန်ခဲ့တဲ့9နှစ်လောက်ကကျမကမဖြစ်လေဆို KL ကနေပြီးတော့ကျမရေနေတဲ့ PJ ကိုကျမပြန်လာတယ်။ပြန်လာတဲ့အခါမှာ block check နဲ့တွေ့ကျမက passport ရှိပါတယ်ဒါပေမဲ့ဖြစ်ချင်တော့ကျမရဲ့ passport ကအိမ်မှာကျန်နေအဲ့တော့အရင်နဲ့ကျမနဲ့တွေ့တဲ့အခါမှာသူကကျမကတကုန်ရစ်တယ်နော်မရဘူးနော်အကြောင်းသားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်လက်မခံဘူး passport ပြရမယ်ဆိုပြီးတော့ကျမကိုပြောတယ်အဲ့ဒါကျမရဲ့အမေလေးပါတဲ့အတွက်ကျမအမေကနော်ပြန်ပြီးတော့ကျမရဲ့ passport ကိုသွားယူပေးတယ်ယူပေးတဲ့အချိန်မှာကျမနဲ့ညီအစ်မတယောက်နဲ့ပေါ့နော်ကျမနဲ့အသင်းသားတယောက်နဲ့ကျမနဲ့ကျန်ခဲ့ကျန်ခဲ့တဲ့အခါမှာရေးအကြီးကြီးရစ်တယ်ပြောတယ်ငါအိမ်ကဒီနားလေးမှာပဲသွားယူနေတယ်ဆိုတာမရဘူးသူကအချင်းချင်းရန်တွေ့ပြီးတော့နော်ရစ်တဲ့အခါကျတော့ကျမအရင်စိတ်ဆိုးလာနိုင်ငံခြားသားတယောက်ကိုငိုဒီလိုမျိုးအမှန်ကန်နဲ့လည်းနေတာကိုဒီလိုမျိုးပြောစရာလားဆိုပြီးတော့ကျမအတွက်ပဲကျမမကောက်သူများအတွက်ပါကျမကဝင်ပြီးတော့ခံစားပြီးတော့ဘာဖြစ်လဲဆိုအဲ့ရေကိုကျမအချင်းချင်းအော်ပြီးတော့စူတော့သူ့ကိုကျမကနော်အချင်းချင်းအော်ဆိုတာလမ်းမတစ်ခုလုံးတော့မကြားရဘူးနော်ကြည့်အချားရေးနေလေအကုန်ထွက်လာပြီးတော့ဖြစ်တာလေဆိုရင်းနဲ့ရံဖြစ်တာပေါ့နော်ကျမကအဲ့ဒါနဲ့ကျမသူနဲ့အချင်းချင်းရံဖြစ်နေဒီလိုမျိုးပြောစရာမလိုငါတို့ဒီနိုင်ငံမှာအလကားနေတာမဟုတ်ဘူးနော်မင်းတို့နိုင်ငံမှာဗီဇာကြေးတွေပေးပြီးတော့နေတာဘာညာမို့ကျမလည်းအချင်းချင်းစူလိုက်ဒါပေမဲ့ကျမရဲ့အထင်းမှာမပြောဘူးစူလဲစူပြီးသွားရောနော်ကျမရဲ့ passport လေးရောက်လာပေါ့ရေးနေရကျမကတောင်းပန်တယ်နော် sorry ပါငါတို့လည်းတနေ့ကိုနော်အလုံးလုံးထားလို့အရန်ပြန်ပန်းသွားလို့နော်အဲ့တော့စကားပြောတာတွေမမှန်တော့ဘူးလို့သူကကျမကိုပြောတယ်ဒါမဲ့ကျမပြန်တဲ့အခါမှာသူ့ကိုကျမအဲ့လိုမျိုးအုံမိလိုက်တဲ့အရာတော့ကျမအထဲထဲမှာမပြောဘူး။မပြောရတဲ့နာမကောက်ကျမကိုကျမအဖြစ်တင်မိတယ်။ဟာငါဒီလိုမပြောသင့်ဘူး။လို့ငါကမှုလို့ဆောင်တရားသင်အောင်ဆရာမတရားဖြစ်ပြီးကျမသင်တာလည်းရှိသေးတယ်အိမ်ထဲမှာနော်ကျမဘေးနားမှာအဲရက်ပြီးကူဆောင်ပေးတဲ့အမျိုးသမီးတယောက်လည်းရှိတယ်။အမေသူတော်မအရန်အံ့ဩသွားတယ်ကျမအတော့ဒီဒေါသထွက်တတ်မယ်လို့သူမထင်ဘူးနော်။ကျမအဲ့ဒီရောခံစားပြီးခါအိမ်ရောက်တဲ့အခါမှာလည်းမပြောဘူးအထဲမှာဟာငါပြောမိလိုက်ပြီ။နော်တော့တည့်ရလေကျမမနဲ့မိုးလင်းလေဘာအကြောင်းမဲကျမစဉ်းစားလဲဆိုမနေ့ကအဖြစ်ပြက်ကိုပဲကျမပြန်ပြီးစဉ်းစားလိုက်ငါပြောမိလိုက်တယ်သူများကိုနော်ဒီနိုင်ငံရဲ့ရေးကိုနော်ဘိုင်ပြမအတင်းသားရှိမှလည်းငါမကောင်းဘူးပြီးတော့ငါဒီလိုမျိုးကြမ်းကြမ်းတမ်းတမ်းအမှုတော်ဆောင်တယောက်လေးလုံးဝမပြောသင့်ဘူးဖခင်ခင်ကမသုံးပါတော့မလားမသိဘူးကျမအထဲမှာမဖြစ်လာလဲဆိုတော့ကိုယ့်ကိုအပြစ်တင်ကိုယ့်ကိုအပြစ်တင်ဟာနဲ့ဖခင်ခင်လည်းကျမတိုးဝင်ပြီးတော့တောင်းပန်တယ်ကိုယ်တော်ကျမကိုခွင့်လွှတ်ပါ။နော်ကျမဒီလိုချင်းချင်းလန်းလန်းလုပ်နေကျမသူများကိုပြုံးမိတဲ့အတွက်နော်ကျမတောင်းပန်တယ်ဘုရားခင်။ကျမပြောတယ်ကျမဆေးတာမပါဘူးနော်။ဒါပေမဲ့ကျမဒုက္ခနဲ့ပြုံးမိလိုက်တဲ့အရာအတွက်ကျွန်ဝိညာဉ်တော်ကိုတောင်းပန်တယ်။ဒါပေမဲ့ကျမအထင်းထဲမှာလည်းမလွတ်မြောက်ဘူးကျမ။ကိုယ့်ကို
ဲဆိုတော့ကျမအမှုတော်ဆောင်တဲ့အခါကျမတရားဟောရင်အဲမှာ confident ကြဟာငါဘုရားခင်တော့မှမလားမသိဘူးငါဟိုတနေ့ကအော်ထားတာသူများကိုတော့ငါဒေါသနဲ့တရားကိုဆက်ဆံထားတာဝိညာဉ်တော်ငါစီကနေထွက်သွားပြီတဲ့ဟဲ့လားကျမဘာဖြစ်လဲဆိုတော့ကိုယ့်ကို confident ကြဟိုပြီးတော့ဘာဖြစ်လာလဲဆိုတော့ကျမအချို့အရာတွေလုပ်တဲ့အခါမှာဘုရားသခင်ကျမနာမှာရှိသေးတယ်လို့ကျမမခံစားလာလို့ဖြစ်တယ်အဲ့ဒါဘာဖြစ်လဲဆိုတော့တမန်တရားမဟုတ်ဘူးလိန်နဲ့အရာတွေကိုကျမစတင်နေနေမှာပေးနေရဖြစ်တယ်ဒီအဲ့ဒါကျွန်တော်ဥပမာပေးခြင်းတယ်ဒီအချို့တစ်ခါတည်းမှာကျမတို့အမားလုံးမိတဲ့အခါဘာဖြစ်လဲဆိုတော့ကျမတို့အဲ့ဒီအကြောင်းကိုပဲစဉ်းစားပြီးတော့ဘုရားရဲ့တမန်တရားကိုကျမတို့ကမနေရမပေးလာတော့ဘူးဖြစ်တယ်ကျမတို့ကိုဘုရားသခင်ကအတိတ်တင်ရှင်တွေကလွတ်မြောက်စေခြင်းအာမင်ကျွန်တော်ပြောချင်တာမဟုတ်ဘာလို့ရမလဲဖယားတင်စီမှာတိုးဝင်ပြီးတော့ကျွန်တော်တို့တောင်းမယ်ရမယ်ဟာလေလုယာဖယားကဘာပြောလဲတေယောတေကိုရမှာကိုယ့်ပြည့်တွေကိုပေါင်းပြတ်တောင်းမယ်ငါတို့ပြည့်ရှင်းသမျှကိုလွတ်ပေးမယ်ဟာလေလုယာဒီစီရှင်းသမျှနဲ့တော့ကင်းစင်စေအောင်မယ်လို့ပြောထားတယ်ကျွန်တော်တို့အမမားမိတဲ့အခါမှာဘာလို့ဖို့ရင်ဆုံးအရေးကြီးလဲဖယားကိုတောင်းမယ်ရမှာဖြစ်တယ်ဟာလေလုယာဖယားကိုတောင်းမယ်ဖယားကဘာလို့ဘာလို့ပေးမလဲခွင့်လို့ပေးမယ် tomorrow အာမင် tomorrow ကိုဘုရားခင်ကလေတောင်းမယ်ရင်လေစပီချီနောင်ထားတဲ့ဘုရားခင်မဟုတ်ဘူးဖြစ်တယ်ဒါပေမဲ့အစ်တင်တဲ့စိတ်က tomorrow ထဲမှာရှိတဲ့အခါမှာဖြစ်လေဆိုရင် tomorrow ဘယ်တော့မှမလွတ်မြောက် tomorrow လိုပဲ tomorrow တောင်းမှန်ပြီးပြီဘုရားခင်ကိုကိုရော tomorrow တောင်းမှန်တယ်လို့ tomorrow ဆုတောင်းပြီးပြီဒါပေမဲ့ဘာမလုပ်နိုင်သေးဘူးလဲဆိုကိုယ့်အကိုမလွတ်မြောက်နိုင်သေးဘူးဖြစ်တယ်ဒီနေ့အဲ့ဒီလူတွေဖျားခင်ဒီနေ့မှာလွမြောက်ခြင်းပေးခြင်းလည်းပေးပါဘုရား။အာမင်။ဒီနေ့ကျမတို့တောင်းမယ်လေဆိုတာကလေကျမတို့ကိုဖျားခင်ကလွမြောက်ခြင်းပေးခြင်းလို့လုတ်ခိုင်းတဲ့အရာဖြစ်တယ်။ဟာလေလုယာ။အာမင်။လွမြောက်ရင်ပြန်ပြောမယ်နောက်တစ်ခါ။တောင်းမယ်လေဆိုတာကဖျားကကျမတို့ကိုလွမြောက်ခြင်းပေးခြင်းလို့လုတ်ခိုင်းတဲ့အရာဖြစ်တယ်။အာမင်။ဘုရားယေရှုကိုယ်တိုင်ဆုတောင်းတဲ့အခါမှာဘလို့ဆုတောင်းရမလဲဆိုသင်ပေးတဲ့အခါပြောပြတယ်။ဒီလိုပေါ်ပြပြီးတော့တောင်းပန်ရမယ်ဟာလေလုယာအဲ့လိုပေါ်ပြတောင်းပန်ရင်ဘုရားကကျမတို့ရဲ့အဖြစ်တွေကိုဘာလို့ပေးမလဲလွတ်ပေးမယ်ဒါပေမဲ့ကျမတို့ကကိုယ့်ကိုတောင်းပန်ပြီးလဲလွတ်မြောက်တယ်လို့မခံစားဘူးဖြစ်တယ်အချို့လူတွေကဘာထင်လဲဆိုတော့ငါနည်းနည်းတော့ညာသွားတယ်ကွာငါအဖြစ်ကတစ်ခါတောင်းပန်ရုံနဲ့ခြေမှာမဟုတ်ဘူးဟုတ်လားအဲ့တော့မှအဖြစ်သေးသေးလေးတွေဆိုရင်တော့နော်မမို့ခိုးစားမိတာလို့ဟုတ်လားစုမတောင်းမိတာလို့ဆိုရင်ဘာဖြစ်လဲဆိုရင်အဲ့ဒီအဖြစ်တွေကတော့တိတ်မကြီးဘူးလို့ခံစားရတယ်။ဒါပေမဲ့အချို့အဖြစ်တွေတော်တော်လေးကြီးတဲ့အဖြစ်တွေလုံးမိတယ်ဆိုရင်တော့ဖယားခင်တော့မတို့လွယ်လွယ်နဲ့မလွတ်တော့ဘူး။အဲ့တော့ငါဘာလို့တင့်လဲ?ငါခဏခဏတောင်းမယ်ရမယ်ဟုတ်လား?အချိန်ချင်းအချိန်ချင်းအချိန်ချင်းတောင်းမယ်ရမယ်လို့ကိုယ့်ကိုခံယူတယ်။ဘယ်ကျန်းစာရလို့ပြောထားလား?ပြောထားဘူး။မပြောထားဘူးနော်။ဒါပေမဲ့ဘာလို့လဲ?ကျမတို့ကဒီလမ်းကိုပဲချက်သုံးတာဖြစ်တယ်အချင်းချင်းကောင်းမှန်ရင်လည်းမလွတ်မြောက်လူငယ်အနှစ်20ကမားခဲ့တဲ့ဟာလေတောင်းမှန်လို့ဘုမပြီးသေးဘူးခုထိတောင်းမှန်ပြီးလေဖယားကခွင့်လွတ်တယ်လို့မခံစားဘူးဖြစ်တယ်လူငယ်အနှစ်20ကငါသူများပစ္စည်းခိုးခဲ့တာလူငယ်အနှစ်20ကငါမွေးစေဝါတုံးခဲ့တာဆောင်းဆိုရင်ဆောင်းမှုဆရာမဘာလို့ကျွန်တော်မထိုက်တန်ဘူး
မှာမဟုတ်စာရဟတ်တယ်လာပြီးတော့ထိတ်ပြီးအတွေးခေါ်ပြန်အပြစ်တင်ခြင်းအတွေးခေါ်ပြန်ဘုရားကလည်းတင့်ကိုခွင့်လွှတ်ပြီးဆိုရင်တင့်အပြီးပိုင်ခွင့်လွှတ်ပြီးဖြစ်တယ်အာမင်နောက်မှနဲ့နေရင်ပြန်ပြီးတော့အဲ့ဒီအကြောင်းကိုပြန်လည်းဒူးဖို့မဲ့ဘုရားကမဟုတ်ဘူးဖြစ်တယ်တင်တောင်းမှန်တဲ့အခါနောင်တတဲ့တိုးဝင်တဲ့အခါတိုင်းမှာသူ့ကိုလွတ်မြောက်ခြင်းအကြံအတင်ပေးတယ်။ဟာလေလုယ။ဘုရားကလွတ်မြောက်ခြင်းပေးတဲ့အခါမှာလေကျမတို့ကလေထိုက်တန်တယ်လို့ကိုယ့်ကိုယ်ကိုသဘောပေါက်လာတယ်။ဟာလေလုယ။ဥမာဆိုပါစို့ကျမတို့ဘုရားသားသမီးတွေကျမတို့ကဘုရားသားသမီးတွေဟုတ်လားမဟုတ်ဘူးလား။ဟုတ်ပါဘူး။ဟုတ်တယ်။ကျမအမေရှိရဲ့။ကျမအမေကဥပမာဆိုပါစို့ငငယ်တုန်းကကျမအမေမကြိုက်လားကျမတို့လုံမိတယ်မိဘတွေမကြိုက်လားလုံမိတယ်အဲ့ဒီခါအဆူခံရတယ်ဟုတ်လားအဆူခံရတဲ့ခါဘာလို့ဘာပြောလဲကျမတို့အမေတွေကနော်မင်းဒီဥစ္စာကိုမင်းကိုလုတ်ခွင်ပိတ်တယ်ဟုတ်လားဥပမာဆိုပါစို့နော်အပြင်ထွက်ခွင်မင်းကိုညက်နေတိုင်းအပြင်ထွက်ခွင်ပိတ်တယ်အဲ့ဒါဆိုရင်ကျမတို့ကဘယ်လိုခံစားလဲအဲ့ဒီခါငါအမေငါဒဏ်ခတ်ပြီဟုတ်လားအာဒဏ်ခတ်ပြီဆိုတော့မတော်ရတော့ဖျားတယ်ခင်ဗျာကျမတို့အဲ့လိုပဲထင်တယ်ငါတခုမှားတဲ့ခါဖျားငါ့ကိုဒဏ်ခတ်တယ်ဒီဖျားတယ်ခင်ဒဏ်ခတ်တဲ့ဖျားကမဟုတ်ဘူးဖြစ်တယ်ဖျားတယ်ခင်ကကျမတို့ကိုလွတ်မြောက်စေတဲ့ဖျားဖြစ်တယ်အာမင်ဟာလေလုယာအာမင်ဒါကျမတို့ရဲ့အသွေးကကျမတို့မြေကြီးပေါ်မှာနေတဲ့အခါမှာကျမတို့ကြုံရတဲ့အရာတွေတိုင်းဖျားတယ်ခင်ကျမတို့ကမြင်တာဖြစ်တယ်ကျမတို့တခုမှားရင်ဖျားကငါ့ကိုဒဏ်ခတ်တယ်ဖယားငါ့ကိုအတော်မပြုတ်တော့ဘူးဖယားငါ့ကိုမချစ်တော့ဘူးဆိုတဲ့အတွေးခုံပြီးနေကျမတို့သက်ရှင်နေမဟုတ်ဘူးဖြစ်တယ်ဖယားကတင်မားပေမဲ့နောင်တရရင်အဲ့ဒီလူကိုပြန်ပြီးအတော်ပြုတ်နေဖယားခင်ဖြစ်တယ်ဟာလေလုယာကျမ်းစာထဲမှာကြည့်ကြည့်ပါဒါဝိဒ်မာယာနဲ့အမှုကိုသူပြုတ်မိတယ်ပြုတ်မိတဲ့အခါဖယားရှိမှသူတောင်းလန်တဲ့အခါဒါဝိဒ်ကိုအခုချိန်မှာကျမတို့ဘလို့လူအနေနဲ့သိရတယ်ဖယားရဲ့နှလုံးသားနဲ့ညီညွတ်တော်သူဖြစ်ကျမတို့သိရတယ်။တင်ကပြောမယ်။ဖယားနှလုံးသားနဲ့ညီညွတ်တော်သူပါလေ။ကွာချစ်စဲအမားတွေလုံမိခဲ့တယ်။အတိတ်မှာမိန်းမနဲ့မားခဲ့တယ်။ဟုတ်ပြီတော့သူဘာလို့ပြင်းလဲ။ဖယားနဲ့ပတ်သက်ပြီးသူအမားတွေပြုမိခဲ့။ဖယားကပြောတယ်လူမရှိရဘူးလို့ပြောတယ်။ဒါပေမဲ့သူဘာသွားလို့လဲ။လူရှိတယ်။အမားတွေသူလုံမိတယ်။ဒါပေမဲ့နောင်တရပြီးတော့ဖယားစီပြန်လာတဲ့အခါမှာဖယားငယ်အဲ့ဒီຢာကိုမမှတ်ထားဘူးဖြစ်တယ်။အာမင်။ကျမကျမတို့ကိုသင်ခွင့်ပေးတဲ့အခါဒါဝိနဲ့ပတ်သက်ပြီးပြောတဲ့အခါမှာငါနှလုံးသားနဲ့ညီညွတ်တော်သူလို့ပဲဘုရားကဆက်ပြောစေဖြစ်တယ်။ဟာလေလုယာ။ဒီကျမတို့ကလေဘုရားခင်ထံမှာတိုးဝင်ပြီးတောင်းပန်တဲ့အခါဘုရားကငါတို့ကိုဒဏ်ခတ်မယ်။ဘုရားကငါတို့ကိုမချေနှက်ဘူး။နောက်10နှစ်လောက်ကြီးတော့ငါတို့ဒုက္ခခံရမှာပဲ။နောက်အနှစ်30လောက်ကြီးတော့ငါတို့ပြဿနာပဲဆိုပြီးတော့ကျမတို့တွေးနေစရာအကြောင်းရှိမှုဖြစ်တယ်။အဲ့ဒီတွေးခေါ်တွေကကျမတို့ဘုရားခင်ပေးတဲ့တွေးခေါ်တွေမို့ဘုရားလုံးဝမမှတ်မိတော့အဲကြောင့်ကျမတို့ကြည့်ကြည့်ပါဟေဘေးကိုကျမတို့ဖတ်တဲ့အခါမှာဟေဘေးစနစ်မှာဘသူတွေအကြောင်းကိုတွေ့ရလဲယုံကြည်ခြင်းရဲ့ဖခင်မိခင်ကြီးရဲ့အကြောင်းကိုကျမတို့တွေ့ရတယ်ဟုတ်တယ်နော်အဲ့ဒီလူတွေအားလုံးကအမှားမမှားဘူးတဲ့လူတွေလားဟုတ်ဘူးအာဗြဟံအကြောင်းကိုကျမတို့တွေ့ရတယ်ယုံကြည်ခြင်းဖခင်အာဗြဟံအမှားမမှားဘူးလားမှားဘူးလားဘုရားကိုသူစိတ်မချဘူးလားဘာဖြစ်လဲသူမိမကိုသူညမပါဆိုပြီးတော့နေတယ်ဘုရားကာကွယ်ပေးမယ်ဆိုတော့သူစိတ်မချဘူးအဲ့တော့မြတ်ဗျာကယုံကြည်ခြင်းဖခင်ဆိုတဲ့နေရာထဲမှာဖြစ်သားသေးတယ်။တကယ်လို့ဘုရားကမစိတ်မချဘူး။သူဇာတိနဲ့သူဖြည့်ရှင်းတာ။ဟဲ့ဘုရားခင်ထမှာသူတောင်းတယ်လေခါ။ဘုရားခင်ကသူ့ကိုမမှတ်ဘူးဖြစ်တယ်။အဲ့ဒီအမှားပါ။ဟာလေလုယာ။ဘုရားရှင်ကဓမ္မသစ်မှာသူတို့အကြောင်းပြန်ပြီးပေါ်ပြတဲ့အခါမှာဘာကိုပေါ်ပြနေတာလဲဆိုရင်သူတို့ဟာဘုရားသခင်အမြဲမှာဘလို့လဲဆိုတာကိုပေါ်ပြနေတာဖြစ်တယ်။ဘုရားရဲ့အမြဲမှာသူတို့ဟာယုံကြည်ခြင်းဖခင်ဖြစ်တယ်။အာမင်။ဟာလေလုယာ။ယောကုပ်ကြောင့်လည်းပါတယ်။ယောကုပ်ကမမားဘူးလား။မမားဘူးလားကော။သူ့အဖေရဲ့ကောင်းချီးကိုလိမ်ပြီးတော့တောင်းတယ်လူလေး။ဟဲ့ဘုရားခင်ကဟေဒီရဲမှာရေးထားတဲ့အခါမှာဘုရားကသူ့လူလိမ်လို့မမြင်ဘူးဖြစ်တယ်။ယုံကြည်ခြင်းရှိတဲ့လူလို့မြင်တယ်။ချပဲသူ့အချင်းစီနဲ့သူတွားဘူးတယ်ဘုရားကသူ့ကိုဓမ္မသစ်မ
အကြောင်းဖြစ်တယ်။ဓမ္မတစ်ကတော့ဖရာသခင်သူ့ရောအပေါ်မှာအခုဘလို့မြင်လဲဆိုတဲ့အရာကိုမြင်တဲ့နေရာဖြစ်တယ်။အဲ့ဒီမှာယာခတ်လေးပါတယ်။ယာခတ်တော့ဘလို့မြင်လဲ။ပြည့်တစားဖြစ်တယ်။ပြည့်တစားအလုံးစုံတော်တော်ကောင်းလား။ဘယ်သူမှအဲ့ဒီလုပ်ငန်းစုံမဖော်ပြချင်ပါဘူးဟုတ်လား။ဒါပေမဲ့ယာခတ်ရဲ့ပြည့်တစားလုပ်ငန်းကိုဟေပြဲထဲမှာမဖော်ပြထားဘူး။ဟေပြဲထဲမှာဖရာကဘလို့ပေါ်ပြလဲ။ယုံကြည်ခြင်းရှိတဲ့လူတို့ဖရာကပေါ်ပြနားတော်ဖြစ်တယ်။ရတဲ့အတွက်ကြောင့်ဖြစ်တယ်ဖရာသခင်ရဲ့မှတ်တမ်းထဲမှာနောင်လာရတဲ့သူတိုင်းကိုအပြစ်မတင်တော့ဘူးဖြစ်တယ်။ကောင်းကင်နိုင်ငံရောက်လို့ရှိရင်လည်းသင်ကယာခတ်ကိုပြည့်နေစားလို့သင်သိခွင့်ရမှာမဟုတ်ဘူး။ကောင်းကင်နိုင်ငံမှာယာခတ်ကယုံကြည်ခြင်းရှိတဲ့လူအပြစ်သိခွင့်ရမှာဖြစ်တယ်။ဟာလေလုယာ။သင်တိတ်ကဘလို့လဲလို့ကျွန်မမသိဘူး။ကျွန်မရဲ့အတိတ်ကဘာလဲဆိုလည်းသင်မသိဘူး။အဲ့ဒီကမသိချင်တဲ့စိတ်လည်းမရှိပါနဲ့။ဖရာကလည်းမေးလိုက်ပြီဖြစ်တယ်။ဟာလေလုယာ။သင်လည်းမေးလိုက်ဖို့လိုပြီဖြစ်တယ်သင်ရဲ့အတိတ်ကို။ဒီကျမရဲ့ယာကြီးကိုစဉ်းစားပြီးကိုယ့်ကိုအပြစ်တင်ပြီးတော့စိတ်ချမှုမရှိဘဲနဲ့ဖယားထားတဲ့ destiny တွေကိုမတော်နိုင်အောင်စီးကြတဲ့အရာမဖြစ်ပါစေနဲ့ဒီနေ့ဖယားကတည်းရဲ့အဖြစ်တွေအားလုံးကိုခွင့်ပေးပြီးဖြစ်တယ်ဖယားကခွင့်ပေးတဲ့ဆိုရင်ခွင့်ပေးတယ်ဟာလေလုယာဒီနေ့ကကုထုခကိုမရှာစမ်းဘူးလာလို့မတော်ဒူးထောက်ပြီးတော့စူတောင်းမရတော့ပဲဒူးထောက်လာတော့မှတစ်ခါလည်းထောက်လို့မရအခါတရားလောက်မှထောက်တဲ့ဟုတ်လားငါအစာရှောင်းတာအရက်တရားလောက်ရှောင်းတဲ့မှမရအစာရှောင်းတာဖရာကိုစာမက်လို့ရှောင်းမှာရှောင်းမှာအမေတင့်တင့်ခုလို့ချင်းခံစားဖို့အရက်တရားအစာရှောင်းရတာမဟုတ်ဘူးတပထမနေ့မှလည်းကတောင်းမယ်ခရီးကဖရာကခုလို့ပြီးပြီဖြစ်ဟာလေလုယာဘာလို့ဒီရလဲကျမတို့ကိုယ့်ဟာနဲ့ကိုယ်ခုလို့ဖို့လို့နေတာဖြစ်တယ်ဖရာရှိတော့ဒါပေမဲ့ကျမတို့ကိုယ့်အနေကိုခွင့်လွှတ်ဖို့လိုတယ်။အင်းကျမတို့ကိုယ့်ကိုခွင့်လွှတ်ဖို့ဆိုရင်ဒီဘုရားနဲ့ဘယ်တော့ပဲခွင့်လွှတ်ခွင့်လွှတ်ကျမတို့မလွတ်မြောက်နိုင်ဘူးကျေ။ဒီလွတ်မြောက်ခြင်းလေဆိုရင်ဒီကိုယ့်ကိုခွင့်လွှတ်ရအောင်။အာမင်။ဟာလေလုယာ။အာမင်။ဘေဒူကားမှဘေကလေးကားမှတော့သူ့ရဲ့အမေဘုရားမဟုတ်ဝေးကျွေးမယ်လို့ပြောတဲ့အခါအမေရဲ့ကျွန်တော်မနေ့တော့မှလည်းအမားလုံးကြီးမထိုက်တမ်းပါဘူးအမေကျွေးတဲ့ပုံကိုစားဖို့ဆိုရင်လူရှိလားမရှိဘူးနော်ငငယ်တော့လည်းတွေးဖူးတဲ့လူရှိလားဘလောင်းဒီတော့အမေဒုက္ခပေးပေးအဖေဒုက္ခပေးပေးအမေအဖေကမဖို့ပေးမယ်ဆိုချက်ချင်းယူတာပဲမဟုတ်ဘူးလားမထိုက်တမ်းပါဘူးဆိုရင်ခံစားရတဲ့လူရှိလားမရှိဘူးနော်ဒါမဲ့အခုကြတော့မဖြစ်လေကျမတို့ဖရာသခင်နဲ့တွားလာတဲ့အခါဖရာကောင်းချီးပေးမယ်ဆိုရင်ကိုရောမထိုက်တမ်းဘူးဖရာသုံးမယ်ဆိုရင်ကိုရောမထိုက်တမ်းဘူးဘာလို့ခံစားရလဲကျမတို့ကဖယားသခင်နဲ့ဖခင်နဲ့သားသမီးဖြစ်တယ်ဆိုတော့ relationship ကိုနားမလည်လို့ဖြစ်တယ်။ဒါနဲ့ဖယားကကျမတို့ရဲ့ဖခင်ဖြစ်တယ်။ hallelujah ဖယားကကျမတို့ကိုစိတ်ဆိုးနေတယ်၊နှုတ်ကောင်းနေတယ်၊ဒုတိယချောင်းနဲ့စောင့်နေတယ်၊သူတယောက်မဟုတ်ဘူး။ဖယားကကျမတို့ရဲ့ဖခင်ဖြစ်တယ်။ကျမတို့ကိုခွင့်လွှတ်ပေးခြင်းတော်သူဖြစ်တယ်။ကျမတို့ကိုကောင်းချီးပေးခြင်းတော်သူဖြစ်တယ်။ကျမတို့ကိုလမ်းပြခြင်းတော်သူဖြစ်တယ်။ကျမတို့ကိုဆက်လက်ပြီးပို့ဆောင်ပေးခြင်းတော်သူဖြစ်တယ်။ကျမတို့ဖြစ်ဖြစ်နေတဲ့အရာအားလုံးကိုနားလည်တော်သူဖြစ်တယ်။အဲဒီကျမတို့ကတစ်ခါနေမှာကိုယ့်ရဲ့အားနေချက်တွေရှိတဲ့အခါဘာထင်လဲဆိုတော့အားမလုံးနိုင်ဘူး။တခြားကကျွန်တော်မထိုက်တမ်းဘူး။ကျွန်တော်မတက်နိုင်ဘူး။ကျမတို့ပြောတယ်။တခြားကလည်းဒီတင့်ကိုမသိတာမဟုတ်ဘူး။တင့်တက်နိုင်တဲ့အစွမ်းစားရှိသမျှနဲ့ဖယားကိုလုံးပေးရဆိုဖယားကသိတယ်။အာမင်။ဒါပေမဲ့အဲဒီကြားထဲမှာသူမတက်နိုင်တဲ့အရာတွေရှိတယ်။အဲဒီကျမတို့ကလည်းတဲ့ဟာလူပြည့်တယ်။တဲ့ဟာစူပါမန်မဟုတ်။အဖေဝန်ဒါဝူမန်လည်းမဟုတ်။အဲ့ကျမတို့ကလူပြည့်တယ်ဆိုတော့ဘာကိုသိဖို့လိုလဲ။ကျမတို့အားနေတဲ့တယ်ဆိုတော့သိဖို့လိုတယ်။အမေလူချို့ရဲ့တော့ဖြစ်တယ်။အာနော်နော်။မအားနေတဲ့နော်မိကဓာတိရတဲ့ကောင်။ဒီလိုလူပြည့်တယ်ကျမတို့ခံစားဖို့တယ်။ကောင်ငါဘာဖြစ်လို့များဒီ worship တင်မဲမှာရောက်နေတာလဲမသိ။ကျမတို့အဲ့လိုခံစားချင်တယ်။အဲပြောလိုက်ပါ။အဲ့လိုပြောတဲ့လူတွေအဖြစ်တင်တဲ့လူတွေဟုတ်တယ်ငါအားနေတယ်။ငါမပြည့်စုံဘူးဖြစ်တယ်။ဒါပေမဲ့ပေါ်လူပြောတယ်လို့ငါရဲ့အားနေခြင်းအရာမှာခရစ်တော်ရဲ့တကူးကိုအဆုံးနေတယ်။
ပေးဖို့လိုတယ်။ယေရှုခရစ်တော်ကကျမတို့ကိုအပြစ်တင်ခြင်းအလုံးကိုယူဆောင်သွားပြီးပြီဖြစ်တယ်။ကျမတို့ရဲ့အပြစ်တင်ခြင်းအလုံးကိုယူဆောင်တယ်လို့ပြောတဲ့အခါမှာအခုချိန်မှာတဲ့အားနေခြင်းတွေကြောင့်ခံရတဲ့အပြစ်တင်ခြင်းတွေကိုလေယေရှုခရစ်တော်ကယူဆောင်ပေးတာဖြစ်တယ်။အာမင်။ယေရှုကပြောတယ်တဲ့ကိုပဲသူတို့ကအပြစ်တင်တာမဟုတ်ငါ့ကိုလည်းအပြစ်တင်တယ်။ဒီတဲ့အားနေတဲ့အရာကတင်းအားနေတာမဟုတ်ဘူးတင်းတဲ့ခရစ်တော်ကအလုံးလုံးနေတာဖြစ်တယ်။အာမင်။ငါခရစ်တော်အဖြစ်နဲ့တန်နိုင်အောင်ဖြစ်တယ်။ဟာလေလုယာ။ခရစ်တော်ဘုရားကျွန်ုပ်ကိုအလုံးလုံးပါ။ကျွန်ုပ်ကိုအသုံးပြုပါ။ကျွန်ုပ်ကိုဘိတ်သိမ့်ပါ။ခရစ်တော်ကိုကျွန်မတို့ကနေရာပေးလို့ရတယ်။အာမင်။အာမင်။ဘုရားကတဲ့ကိုအားလုံးတည်တယ်ဆိုတာကိုသိစိတ်ချဖို့လိုတယ်။ကျွန်တော်တို့ဘုဟုပြည်တော်ဖြစ်လို့ရှိမှပဲခံစားရတယ်။ငါအားနေတယ်။ငါမလုံနိုင်ဘူး။ငါမတက်နိုင်ဘူး။ဘုရားပြန်ပေးရောက်နေမယ်မသိ။ဘုရားကတဲ့အနာမှာရှိနေတာဖြစ်တယ်။တဲ့နာမရှိနေတော့မကတဲ့အแทမှာရှိနေတာဖြစ်တယ်ဟာလေလုယာအာမင်ဖခင်ရဲ့တဲ့အแทကနေအလုံးလုံးနေတာဖြစ်တယ်အာမင်အဲ့ဒီအပြစ်တင်ခြင်းတွေကိုတဲ့အတွက်တင်မခံယူနဲ့ဟာလေလုယာအာမင်အဲ့ဒီတင်ကိုတဲ့အပြစ်မတင်နဲ့တင်ကိုတဲ့အပြစ်တင်တင်ကိုတဲ့အပြစ်တင်တာမဟုတ်ဘူးဖခင်ကလည်းတင်ကအပြစ်တင်နေတာဖြစ်တယ်ဘုရားဘေးရတဲ့ကြောင့်မင်းဖခင်ကအပြစ်မတင်နဲ့ရအဖြစ်တင်မယ်ကိုကိုဖြစ်တယ်လူရအဖြစ်တင်နေတာဖြစ်တယ်ဟာကောင်းငါမလုံးနိုင်ဘူးငါမတက်နိုင်ဘူးပြောတယ်ဘယ်သူပြောနေရလဲဖခင်ကိုတော့မကောင်းဘူးကိုတော့မလုံးနိုင်ဘူးကိုတော့မတက်နိုင်ဘူးလို့ပြောနေရတဲ့အထူးထူပဲဖြစ်တယ်ဖခင်ကောင်းလားကောင်းပါလေဖခင်တက်နိုင်ပါဖခင်လုံးနိုင်လားဒါဆိုလို့ရှိရင် tomorrow ဘာကြောင့်မလို့ကိုကိုအဖြစ်တင်နေရအောင်ပါလဲဒီကိုကိုဖြစ်တယ်လူရဘယ်သူတွေသိလားမာနကြီးတဲ့လူတွေဖြစ်တယ်သူတို့ပဲအောင်လို့လုပ်နေတဲ့ပုံစံနဲ့ဒီကိစ္စတော့ပြောင်းနေအောင်မဟုတ်ဘူးဘုရားကလည်းလုပ်နေတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ကျွန်မ ministry လုပ်တဲ့အခါကျွန်မအဖြစ်တင်တဲ့လူအများမျိုးရှိတယ်အရင်တော့ကျွန်မစကားပြောတဲ့အခါအယံအေးတယ်အဲ့ဒီအေးတော့လေသူတို့ကဘာပြောလဲဆိုကလေးအတန်ကြားနေတာပဲတဲ့ကျွန်မလည်းပြန်ပြီးတော့ကျွန်မရဲ့အရင်တော့တရားဟောချက်နေနားထောင်လို့ဟုတ်တယ်တော်တော်လေးကျွန်မစကားပြောရင်အယံဖြည်းဖြည်းလေးပြောတယ်အဲ့ဒါကျွန်မပြောင်းလဲအဲ့ကျမကတော့ YouTube ထဲမှာ comment ပေးတဲ့တွေပါပြောလေဖြည်းဖြည်းပြောပါညီမရဲ့တဲ့ဟုတ်လားနော်အရင်မိုးမှဆိုးလို့တယ်နော်ကျမဘာဖြစ်လဲဆိုတော့တနာကြရနော်တအားချေသွားလို့တန်လူတွေကမျိုးမျိုးပြောတယ်နင်းနေပြောခိုင်းတဲ့လူရှိသလိုညံညံပြောခိုင်းတဲ့လူတွေရှိတယ်အဲ့တော့ကျမလည်းကြားထဲမှာကြားတော့ကျမလည်းမဟုတ်တတ်ဘူးဖြစ်တယ်အဲ့လိုလို့ပြီးတော့ဟောရင်ကျမတော်တော်ဒုက္ခရောက်မှာဖြစ်တယ်ကျမဒုက္ခရောက်တာလည်းအသင်းသားတွေလည်းမကြည့်ရဘူးလို့ကျမယုံကြည်တယ်အာမင်အဲ့တော့ကျမကကျမရှိတယ်များနဲ့ကျမကိုဖျားဖို့ပြတဲ့အရာကိုကျမဟုံးမှာပဲဖြစ်တယ်။ Hallelujah ။ဒါပေမဲ့လူတွေကအပြစ်တင်တဲ့အခါကျမကကိုယ့်ကိုယ်အပြစ်မတင်ဘူးလို့လေ။ဘာဖြစ်လို့လဲ။ကျမအแทမှာဖျားခင်အလုံးလုံးနေတာဖြစ်တယ်။ဖျားခင်ကျမနဲ့ပတ်သက်ပြီးအားလုံးသိပြီးတော့ကျမရဲ့အစွမ်းစားအားလုံးကဖျားခင်ဖြစ်တယ်။ Hallelujah ။ဟဲ့ဖျားခင်အလုံးလုံးနေတဲ့အရာကိုကျမကဘာလို့ဖို့လို့လဲဆိုအသိမပြုဖို့လို့အပ်တယ်။ဖြစ်တယ်နေခြင်းနဲ့တွားနေတယ်ဆိုတော့ဘာဖြစ်မလဲဆိုဖခင်ရဲ့အလုံးလုံးခြင်းကိုကျမတို့ကလေဥပခါပြုလိုက်တာဖြစ်တယ်။ငါလုံးနေတာငါအကောင်းအောင်ပြောနေတာငါချူစားနိုင်လို့ဟုတ်ပြီဖြစ်တယ်။ကျမတို့လုံးနေတာဟုတ်ဖခင်တစ်ခင်လုံးနေတာဖြစ်တယ်။အာမင်။ကျမတို့ကိုယ်ကိုလက်ကိုနှလုံးသားကိုတင်ပြောအောင်ဒီနေ့ကစပြီ။ငါသတိရမယ်။ငါလုံးနေတာမဟုတ်ဘူး။ဖခင်တစ်ခင်လုံးနေတာဖြစ်တယ်ခရစ်တော်ရဲ့တကူတော်ဟာကျမတို့တရှိနေသေးတယ်ဆိုတာဘယ်တော့မှမမေ့ပါနဲ့ခရစ်တော်ရဲ့တကူတော်ဟာကျမတို့ကိုအလုံးလုံးနိုင်သေးတာဖြစ်တယ်အာမင်ကျွန်တော်ငါအားနေတယ်လို့မပြောနဲ့အာမလုံးနိုင်ဘူးလို့ကိုယ့်ကိုယ်အပြစ်မတင်နဲ့ခရစ်တော်ကအထဲကလုပ်ပေးမယ်အာမင်ကောင်းဆုံးလုပ်ပေးမယ်အဲ့ဒီ reserve ကိုတင်တဲ့ဘောချချင်မှကြားလိမ့်မယ်ဒါပေမဲ့အဲ့ဒါအကောင်းဆုံးဘုရားတင်တဲ့လုပ်ပေးတာဖြစ်တယ်အဲ့ဒီအရာတော့ Jesus တော်ကိုချီးမွမ်းပါအဲ့ဒီအရာတော့ယုံကြည်ခြင်းရှိပါအဲ့ဒီအရာအာမင်ဖခင်ဟာလေလုယာ ကျမတရားဟောတဲ့အခါတော်တော်များများမှာ
ကျမခွန်အားမရတဲ့အပတ်ဆိုရင်လူတွေဒါခွန်အားရတော့တယ်ကျမကကျမလုံးဝဒီပရမတရားဟောတာကအားမရဘူးလို့ကျမထင်တဲ့အပတ်ဆိုရင်လူတွေအရင်ပြောင်းလဲတယ်ကျမအဲ့မှာသဘောပေါက်သွားတယ်ဘာလဲဆိုရင်ငါပြောနိုင်လို့လူတွေပြောင်းလဲတာမဟုတ်ဘူးဖြစ်တယ်ဝိညာဉ်တော်အလုံးလုံးလုံးတွေပြောင်းလဲတာ hallelujah ကျမကပေါ်ပေါ်ပြတင်စရာအကြောင်းမရှိဘူးဖြစ်တယ်တဲ့ချင်းလမ်းနိုင်ဘူးဘုရားနဲ့တူသွားစမ်းပါအာမင်ကျမတို့ဘုရားနဲ့နေခဲ့တယ်။ဒါကြောင့်အပြစ်မတင်တော့ဘူးဖြစ်တယ်။ဟာလေလုယာ။အာမင်။ဘုရားလည်းဘုရားလုံနေတယ်ဆိုတော့သင်တို့ဘိုးပေါက်သွားလို့ဖြစ်တယ်။ဟာလေလုယာ။အာမင်။အာမင်။အာမင်။ဟိမတ်ထားပါ။အပြစ်တင်ခြင်းဟာဘုရားကိစ္စကောင်းဖို့ဘုရားစကားကိုပဲကျမတို့အထင်မှနေရပေးဖို့လိုတယ်။ဒါကြောင့်ဘုရားစကားကိုနေရမပေးရင်တော့စားရည်စကားကိုကျမတို့နေရာပေးပါမယ်။ဟုတ်လားမဟုတ်ဘူးလား။ဖယားကကျမတို့ပြစ်မတယ်။ဥမာကျမခုနကလည်းပြောခဲ့တယ်။ယေဘုဟိမင်းယောရှုနဲ့ပတ်သက်။ဖယားကျမတို့ဓမ္မသစ်မှာဆိုလေတွေ့မြင်ရတယ်။မာယွန်းတော်မဟုတ်ဘူးပြုတယ်မိမ။အေးမိမမာယွန်းရဲ့အမှုကိုပြုနေစဉ်ပင်လေလူတွေကမလုပ်လေဆိုခေါ်လာတယ်ယေရှုစီ။အေးမိမကရောက်လာတဲ့အခါဘယ်တော့မှကြောက်ရွံ့ဘူးစဉ်းစားကြည့်ပါဆိုတာကတော့တန်တန်ကြီးဟလာတဝက်ကြီးမှာဆွဲထုတ်လာဆိုအင်ဂျင်တွေပိုင်းတော့ပါလာရလားမသိဘူးเนาะတမျိုးပဲเนาะအဲ့တော့ဘာဖြစ်လဲဘယ်တော့ရှက်ခွဲပြီးတော့သူရောက်လာမလဲသူမယေရှုခရစ်တော်ကိုမေးတဲ့လူတွေကဘလို့စီရင်ရမလဲယေရှုကိုမေးအဲ့ခါမှာယေရှုကဘာမှမပြောဘဲနဲ့မြေကြီးပေါ်မှာစာရင်းနေတယ်အဲ့ဒီခါမှာလူတွေကသူတို့ရဲ့အဖြစ်ကိုသူတို့မြင်ပြီးတော့အိမ်ပြန်သွားတယ်ယေရှုခရစ်တော်ကမေးတယ်အဲ့ဒီအမျိုးသမီးကိုသင်ကိုဘသူစီရင်လဲလို့မေးတယ်အဲ့ဒီခါမှာအဲ့ဒီအမျိုးသမီးကဘသူမှမစီရင်ဘူးအဲ့ဒီခါမှာယေရှုကပြောလဲဆိုဟုတ်တယ်သင်ကိုမစီရင်ဘူးပြန်လာနောက်တစ်ခါအဲ့ဒီအမားကိုမပြုတ်နေတော့ဘူးယေရှုကပြောတယ်ဟာလေလုယာယေရှုစီရင်လားယေရှုအပြစ်ပြောလားယေရှုတကယ်တော့ကျမတို့သာဆိုပြောမှာအတမီဒီလိုချိန်မျိုးတော့မလုံးနဲ့ဟုတ်လားဒီလိုနေတဲ့နဲ့ကျမတို့ counseling လုပ်တဲ့လူတွေဆိုပြီးအကြံဉာဏ်အရမ်းပေးတယ်လေဟုတ်လားဒီလိုမလုပ်တဲ့ဘောဒီလိုလုပ်တဲ့ဒီလိုဖြစ်ရမယ်ဒီလိုဟုတ်လားယေရှုမပြောဘူးဖြစ်တယ်ယေရှုသခုံးမှမပြောယေရှုပြောတဲ့အရာတစ်ခုပဲရှိတယ်နောက်တစ်ခါဒီလိုမလုံးဘူးယေရှုအဖြစ်တင်ပါအဖြစ်မတင်ဘူးဒီနေ့ကျမတို့ကအဖြစ်တင်ခြင်းစကားတွေယေရှုစီရမလားဆိုတာသိဖို့လိုတယ်ယေရှုစီရလာတဲ့အရာတွေကိုပဲကျမတို့ရပေးတဖို့လိုတယ်အာမင်ဟာလေလုယာအာမင်ယေရှုဘာတွေပြောလဲကျမတို့စမ်းစာထဲမှာယေရှုကဘယ်လိုမျိုးပြောလဲကျမတို့ကိုတန်ရှင်းတယ်လို့ခေါ်တယ်မဟုတ်ဘူးလားဟုတ်ပါရဲ့ငါတန်ရှင်းတယ်ဒီသူတို့ဟာတန်ရှင်းခြင်းရှိကြတော့ယေရှုကတန်ရှင်းတယ်ဖြောင့်မတ်ခြင်းကိုကျမတို့ကိုကားနိုင်ပေါ်မှာပေးခဲ့ပြီးပြီဖြစ်တယ်အာမင်ဟာလေလုယာယေရှုကကျမတို့ကိုဘယ်လိုခေါ်လဲသင်တို့ကဒီလောကရဲ့အလင်းဖြစ်တယ်သင်တို့ကဒီလောကရဲ့စားဖြစ်တယ်ကျွန်တော်ဒီလောကမှာဒုက္ခပေးတဲ့စံကုန်မြေလေးတွေဖြစ်တယ်လို့ယေရှုကမပြောတောင်းတမတီးနေမျိုးကသင်တို့ရဲ့အလင်းကိုအခွင့်အရေးမဟုတ်ဖြစ်တယ်တနည်းပြပြောမယ်ဆိုသင်ကအလင်းဖြစ်တယ်လောကကသင်ကိုချစ်ပြီးတော့အားချရမယ်လောကကသင်ကိုချစ်ပြီးဂိုးယူရမယ်ဟာလေလုယာအာမင်ကျွန်တော်ကဘာမှချင်တယ်ငါတော့မတုံးမယ်ငါဘာမှလည်းကောင်းချုံသူများလို့မပြုံးနိုင်ငါစံကုန်မြေလေးပဲငါဘာမှအထင်ပဲမရှိတဲ့လူပဲကိုယ့်ကိုယ်ဖြစ်တင်နေတာဖြစ်တယ်ဆိုပါဆိုသူကအမားကိုပြုတယ်ထူထောက်လဲဆိုတော့အမားပြုထားတယ်ပေါ့အတိတ်ကနော်အဲ့တော့သူကအမားကိုပြုတယ်ကျမတို့ဘာသာရေးကဘာလို့ခိုင်းလဲသိလားမင်းလို့မလို့ရအောင်နော်အဲ့လိုပြုပြီးမှားတယ်သိလားအဲ့ဒါဘာသာရေးကအမြဲတမ်းလုပ်တဲ့အရာဖြစ်တယ်အဲ့မယေရှုကဘယ်တော့မှအဲ့လိုမလုပ်ယေရှုကလည်းတော့မပြောဘဲနဲ့ယေရှုကသူ့ကိုမဆပ်ဘူးလားဖြစ်တယ်ယေရှုကသူ့ကိုပြောင်းလဲပေးတာဖြစ်တယ်ဘုရားတော်ဖယားကကင်လို့ပေးတာဖြစ်တယ်ဘုရားတော်ဖယားကမဆပ်ပေးတာဖြစ်တယ်ကျိုးစားပါပဲပြောတယ်ဘုရားမို့တင့်ကိုခွန်
ဖြစ်ချင်တင်ချင်းတဲ့ကကင်းလို့စနေတဲ့ဘုရားခင်ဖြစ်တယ်ဟာလေလုယကျေးဇူးတင်နေအဲ့တော့ကျမတို့ကထိုဘုရားသခင်ရဲ့စကားကိုကျမတို့အထင်းထဲမှာနေရာပေးဖို့လို့ထိုဘုရားကလုတ်ပေးတယ်ဘုရားကဘလို့လုတ်ပေးတယ်သူရဲ့နှုတ်ထွက်စကားနဲ့လုတ်ပေးတာဖြစ်တယ်အာမင်ဘုရားရဲ့စကားကကျမတို့ဘဝအသက်တာကိုပြောင်းလဲစေဘုရားကအလင်းဖြစ်စေလို့ပြောလို့ရှိရင်အလင်းကဖြစ်လာဘုရားရဲ့စကားကကျမတို့အသက်တာထဲမှာနေရာယူလာတဲ့အခါအဲ့ဒီစကားဖျားခင်ကတဲ့ကိုစကားပြောနေ
ဖခင်ပြောတဲ့နှုတ်ကပတ်တော်တွေကိုဝန်ခံဖို့လိုတယ်။အာမင်။ဟာယေရှုတော်အားဖြောင်းမဲ့တော်သူ။ဟာယေရှုအားဖြင့်ပုံချင်ခံစားလို့ဖခင်ကငါ့ကိုချစ်တယ်။ငါနဲ့ထာဝရကာလအတူတွားခြင်းနဲ့ငါနဲ့အတူဖြတ်သန်းခြင်းနဲ့ငါနဲ့ဒီကြီးစွာသောအမှုတွေကိုပြောမယ်၊လုပ်မယ်၊သူဂတိတော်ပေးထားတယ်။ဟာလေလုယာ။အာမင်။ချီးနောက်ထားအောင်ဖခင်ကငါတင်ကိုလွတ်မြောက်ခြင်းပေးမှာဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။လောကမှာလူတွေကလည်းတင်ကိုအပြစ်တင်တဲ့အချိန်တွေတင်ကြုံရ။တစ်ခါတည်းမှာဘာကြောင့်မလို့အပြစ်တင်ခြင်းတွေသူတို့ရဲ့အတ္တတွေမှာရှိနေတယ်လေဆိုရင်ပတော်များများသောအချိန်တွေမှာအဲ့ဒီလူတွေကငယ်ရွယ်စဉ်အချိန်တုန်းကအဲ့ဒီမာရွေးတဲ့အရာတွေကိုသူတို့ပြုတ်ခဲ့လို့အပြစ်ပြုတ်ခဲ့လို့ဖြစ်ကောင်းဖြစ်နိုင်တယ်။ဘာမှမဟုတ်ရင်စိုးနှင်ဖွဲ့ရအဖြစ်အချစ်အဖြစ်ပြက်နေဖြစ်ခဲ့လို့ဖြစ်နိုင်တယ်။ဒါမှမဟုတ်ရင်တော့သူတို့ကိုသူတို့ကအဖြစ်တင်တာအချိန်ကြီးများသွားလို့ဖြစ်တယ်။သူများခဏခဏအဖြစ်တင်မှဖြစ်တာလဲဆိုအဲ့ဒီလူကလည်းသူ့ကိုယ်သူလည်းအဖြစ်တင်တာ။အဲ့ဒီသူတို့ဘာတွေကျမတို့ကိုအဖြစ်တင်တဲ့အရာတွေရှိပါ့မလဲ။ဒါမဲ့အဲ့ဒီအရာတွေကဘလို့လွတ်မြောက်နိုင်မလဲ။ဒီနေ့သိပါ။တရားစီရင်မှာအဲ့ဒီလူမဟုတ်ဘူးဖြစ်တယ်။တရားစီရင်မှာဘုရားသခင်ဖြစ်တယ်။အာမင်။ဟာလေလုယာ။တရားစီရင်မှာဘုရားသခင်ဖြစ်တယ်။စာရန်လည်းမဟုတ်ဘူး။အဲ့ဒီသူလည်းမဟုတ်ဘူးဖြစ်တယ်။အချို့လူတွေလူအချို့တွေအပြစ်တင်တယ်။ဒါဝိတ်လိုပဲသူ့အကူကသူ့ကိုအပြစ်တင်တယ်။သူ့ကောင်းဆောင်ဖြစ်တဲ့ရှောလူကသူ့ကိုအပြစ်တင်တယ်။ဒါပေမဲ့အဲ့ဒီအပြစ်တင်ခြင်းတွေတစ်ခုကိုမှသူမယူဘူးဖြစ်တယ်။ဟာလေလုယာ။အဲ့ဒီလူတွေသင်ကိုအပြစ်တင်တဲ့အခါတင်လို့ရမယ့်အလုပ်ကဘာလဲ။မယူဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။အဲ့မှာခံစားဖို့ရတဲ့အချိန်မရှိဘူး။ Hallelujah. ဒီဘုရားသခင်ကတင့်ကိုစီရင်နေသူဖြစ်တယ်။လူတွေကတင့်ကိုစီရင်နေသူမဟုတ်ဘူးဖြစ်တယ်။ဘုရားသခင်ကတည့်ရကြတယ်။သိတယ်။ကျွန်တော်ခုနကပြောသလိုပဲ။ဘုရားကတည့်ရဲ့အလုံးစုံကိုသိတော်ဘုရားသခင်။ Amen. ဘုရားကတည့်ရဲ့အလုံးစုံကိုသိတဲ့အတွက်ကြောင့်မို့လို့တင့်ဟာခွန်အားရှိသမျှနဲ့တင့်သူ့အတွက်လုပ်တဲ့အရာအားလုံးကိုဘုရားသခင်ကတင့်ကိုဂုဏ်ပြုပေးမှာဖြစ်တယ်။ Amen.နဲ့ကအချို့လူတွေဒီမှာဖြစ်တယ်ဒီလိုလုံးပါလားခလုံးလို့ရင်ပူကောင်းတယ်သူတို့ပြောတဲ့နီလန်လိုက်လို့ရင်အလုံးမဖြစ်တော့ကျွန်မသိတယ်ဘာလို့လဲဆိုကျွန်မလုံးပြီးသွားပြီနော်အဲ့တော့လူတွေကျွန်မဟိုလုံးပါလားဒီလုံးပါလားခလုံးပါလို့မဖြစ်တာလေဒီလိုပါလို့မဖြစ်တာလေဖြစ်တင်ကြကျွန်မသိလိုက်တယ်ရပါလေဆိုဖယားခင်ကကျွန်မကိုလုံးလုံးသိတယ်ဖယားခင်ဖြစ်တယ်သူတို့သိတာချက်ဖယားခင်ကိုသိတယ်သူတို့မသိလို့ပြုံးမိတဲ့အဖြစ်တွေချမ်းမရှိရ
ျမတို့အထေးတွေကလည်းဖေရှားရအောင်။အင်းဒီယောရှုကိုဖယားခင်လုတ်ပေးတယ်လို့ပဲ။ညစ်ညူးတဲ့အဝတ်ကိုဖယားခင်ချက်ပေးတယ်လို့ပဲ။ဒီနေ့တင့်ကိုလည်းပဲဖယားခင်ကတင့်ရဲ့ညစ်ညူးတဲ့အရာတွေတင့်ကိုတင့်အပြစ်တင်နေတဲ့အရာတွေအားလုံးကတင့်ကိုလွတ်မြောက်စေဖြစ်တယ်။အချို့လူတွေအဲ့ဒီအပြစ်တင်တဲ့အရာတွေကမနေ့ကအရာဖြစ်ကောင်းဖြစ်မယ်။ပြီးခဲ့တဲ့အပတ်ကအရာဖြစ်ဖြစ်မယ်။လုံးရဲ9နှစ်ကအရာဖြစ်ဖြစ်မယ်လုံးရဲ20နှစ်30ကအရာဖြစ်ဖြစ်လိမ့်မယ်အမေအဲ့ဒီအရာတွေကိုပဲစဉ်းစားပြီးတော့ဒီနေ့အပြစ်တင်နေတယ်ဆိုရင်ဒီနေ့ဟာတန်လို့မြောက်မယ်အချိန်ဖြစ်တယ်ဒီနေ့အပြစ်တင်ခြင်းအခွင့်အားလုံးကနေယေရှုကကယ်လို့စေဖြစ်တယ်ယေရှုကကားတိုင်းတက်တဲ့အခါမှာအပြစ်တစ်ခုမှမရှိဘဲနဲ့လူတွေအားလုံးရဲ့အပြစ်တင်ခြင်းကိုခံရဘာတော့လဲဆိုတဲ့နေ့ကျမရဲ့အပြစ်တင်ခြင်းတွေကလွတ်မြောက်စေဖို့ရတဲ့ဖြစ်တယ်ဒီအစာမိတ်တို့ဘသူကမှအပြစ်တင်ခွင့်မရှိတော့ဖြစ်တယ်။ဒါပေမဲ့ဖယားသခင်ကတင့်ကိုလွတ်မြောက်စေဖို့ဖြစ်တဲ့အတွက်ကြောင့် Who the Son set free He is free indeed လို့ပြောတယ်။ဒီနေ့တားတော်ကလွတ်မြောက်ခြင်းပေးအိမ်ကအမှန်လွတ်မြောက်နိုင်တယ်။ Hallelujah ။ဒီတိအပြစ်တင်ခြင်းအလုံးစုံကနေတင့်ကိုလွတ်မြောက်ခွင့်ပေးမဲ့အချိန်ရောက်လာပြီဖြစ်တယ်။အခုချိန်နဲ့ဖြစ်တယ်။အခု